Bacon days. ပေးတယ်များအားလုံးဝင်မိလာပါဝိုင်လီအက်ဖစ်ပိုက်အစီအစဉ်ရနေပြီးတော့မှကျေးဇူးပါတယ်ဒီနေ့မှာတော့ဝိုင်လီအားဗနီလာချီဖုန်ကိတ်ကိုလုပ်ပြသွားမှာဖြစ်ပါတယ်အဲ့တော့ဝိုင်နဲ့တို့လိုက်ကြည့်ပြီးပါအောင်နော်အော်ဒီစီးတွေကတော့ကိတ်ချုံလေပြီးလို့ရှိရင်စီရေတကြားနောက်ဗနီလာဖ्लेवर အရေပေါ့နော်ပြီးလို့ရှိရင်တော့ဘေကင်းပေါ်ဒါရေစာရေပါမယ်နောက်အဓိကအကျက်ဥပါမယ်ပေါ့နော်ဗနီလာကိတ်ဖြစ
no sao formula time me teaspoon ni ni ne chain pi lo ma che u ne jo pi lo ma mui ba me pi yin no taja the ba me vanilla chiffon cake ka ro taja ni le po no wine no taja wo a chu yan ma tong ne da phit de tu a taja wo short the ba de pi lo shin no si mui ba me ซิโร่ต้องกะควายไปหมุยเลยปิโลရှင်เนาะยีแท้ပါมั้ยเออตะจ้าเยซีเยเยยุซ้าเยเอตะมะอ๋องโลวันโนหมุยပါมั้ยปิโลရှင်เนาะอะนัดหมุยเดฟานิลาหยิเอาแท้ไปออกมาหมุยပါมั้ยရှင်ทีใหญ่อารมณ์ย่อตาไปဆိုလို့ရှင်เนาะไก่จုံကိုဝိုင်းတို့စကားလေးနဲ့စစ်ပြီးတော့มาခွဲပြီးတော့มาဖြည်းဖြည်းချင်းထည့်ပြီးတော့มาหมุยမယ်ပေါ့เนาะဒီစကားနဲ့စစ်ချင်းအားဖြင့် ကိတ်မှာလဲဟိုအစီစီလေးမဖြစ်တော့ဘူးပေါ့เนาะအဲ့တော့ဒေချာလေးမှွေပြီးပြီဆိုလို့ရှင်เนาะကျုပ်အကာကိုစပြီးတော့มาရိုက်ပါမယ်ကျုပ်အကာရဲ့တတ္တာရဲ့တကြားရဲ့ပေါ့เนาะဒီအောင်ရိုက်ပြီးလို့ရှင်เนาะခုနကျုပ်အနှစ်ထဲကိုရောပြီးတော့มาမှွေပါမယ် ဒီ စက် မှာတော့ ကိတ်သားကိုမကျန်းသွားအောင်လို့ဖြည်းဖြည်းချင်းထည့်ပြီးတော့မှခွက်ခွဲပြီးထည့်ပြီးတော့မှွေသွားပါမယ်ဒီစက်မှာမှွေတာကျန်သွားရင်ကိတ်သားကျန်သွားနိုင်ပါတယ်ဒီချီဖုန်ကိတ်ကရမ်းလဲစားလို့ကောင်းတယ်အီအီလေးနဲ့ဟိုကျမရင်းနဲ့လည်းညီညွတ်ပါတယ်အချိုရမ်းမကြိုက်တဲ့သူတွေအတွက်လည်းဝိုင်းရိုက်ကိတ်ကလေးတွေကဟိုအဆင်ပြေမယ်လို့မျှော်လင့်ပါတယ်ရှင်ဒီနေ့ဖုန်မှာတော့ရှစ်လက်မှကိတ်နှလုံးပ
နဲ့တက်တယ်ဆိုလို့ရှိရင်လည်း like and share လုပ်ဖို့လည်းမမိနဲ့နော်နောက်ဗီဒီယိုတွေမှာလည်း cake mode decoration လုပ်တာလေးတွေလည်းဆက်လက်ကြည့်ရှုအားပေးလို့ရပါတယ်ရှင်ဒီနေ့ဗီဒီယိုလေးကတော့ chiffon cake ကိုဘယ်လိုလေးမွေပြီးတော့မှထုတ်ရတယ်ဆိုတာလေးကိုပြထားတာဖြစ်ပါတယ်နောက်ဗီဒီယိုတွေကြောက်လို့ရှိရင်လည်းကိတ်သားကို oven နဲ့ထည့်ပြီးတော့ရလာတဲ့ result လေးတွေကိုလည်းအားလုံးကိုပြသသွားပါမယ်ရှင်ဒီဗီဒီယိုလေးကိုလည်းအဆုံးထိကြည့်ရှုအားပေးကြတဲ့ပရိသတ်အားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ် Wyne ရဲ့ page လေးရဲ့နောက်ပြီးတော့အဲကိမုတ်လုပ်နည်းလေးတွေကိုလည်းအဲတောက်လျှောက်ကြည့်ရှုအားပေးဖို့အတွက် like and share လေးလုပ်ပေးဖို့မမေ့ပါနဲ့ဦးနော်ကျေးဇူးအများကြီးတင်ပါတယ်ရှင်ကဲအခုဆိုလို့ရှိရင် vanilla chiffon cake လေးတွေအဲဒါဆိုလို့ရှိရင်ရှစ်လက်မပေါ့နော်ရှစ်လက်မစိုက်လေးနှလုံးရပြီဆိုတော့ဝင်လို့ဖုတ်လိုက်ရအောင်နော်